ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးရောက်မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့မြန်မာအမျိုးသားလေကြောင်းလိုင်းမန္တလေးမန်စီခရီးစဉ်စတင်ပြည့်စွဲရေးဆိုတဲ့သတင်းထိုင်းနိုင်ငံမဲဆောင်မြို့ကိုနိုင်ငံသားစီစီရေးကမှတ်ပုံတင်ပါရှိရုံနဲ့တွားရောက်ခွင့်ပြုပြီးဆိုတဲ့သတင်းအစရှိရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖ
ေးမှာပို့ဆောင်ရေးနဲ့စက်သွယ်ရေးဝန်ကြီးဌာနမြန်မာအမျိုးသားနေထိုင်ပိုင်းမှာတရုတ်ပြည်သူတမတာနိုင်ငံယူရန်ပြည်နယ်တဲဟိုတဲခရိုင်မန်စီမြို့ကိုမန္တလေးမန်စီမန္တလေးရန်ကုန်ခရီးစဉ်အစတင်ပြေးဆွဲခြင်းအခမ်းအနားကိုဇူလိုင်လ2ရက်နေ့မိုးလင်းတနားကမန္တလေးပြည်ပဆိုင်ရာလေးစိတ်မှာကျင်းပပါတယ်။အစီအစဉ်အရာမန္တလေးမန်စီမန္တလေးစတင်ပြေးဆွဲခြင်းအခမ်းအနားကိုမန္တလေးမြို့အခြေစိုက်တရုတ်ပြည်သူတမတာနိုင်ငံကောင်စစ်ဝန်ချုပ်မစ္စတာချန်ချန်မြန်မာအမျိုးသားလေကြောင်းလိုင်းအမှုဆောင်အရာရှိချုပ်ကပ္တိန်ဦးခန့်မုံနဲ့တာဝန်ရှိသူတွေကဖဲချိုးဖြတ်ပြလေပေးခဲ့ပါတယ်။ထို့နောက်မြန်မာအမျိုးသားလေကြောင်းလိုင်းအမှုဆောင်အရာရှိချုပ်ကမြန်မာအမျိုးသားလေကြောင်းလိုင်းမှနိုင်ငံတကာခရီးစဉ်တည်တည်ပြည့်စွဲမှုနဲ့ကျေးဇူးတင်စကားပြောကြားပါတယောက်လာသူတွေကိုလက်ဆောင်ပစ္စည်းတွေပေးအပ်ခဲ့ပါတယ်။မန္တလေးမန်စီခရီးစဉ်တည်ကိုတစ်ပတ်ကို၃ချိန်အင်ကာကြာသာပတိနဲ့စနေနေ့မှာမန္တလေးအပြည်ပြည်ဆိုင်ရာ၄ချိန်ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်တို့မှမြန်မာအမျိုးသားလေကြောင်းမှ Boring 737 ACOCONG လေနဲ့ရန်ကုန်မှမန္တလေးကိုမိုးလွဲ7နာရီမှ7နာရီခွဲမန္တလေးမှမန်စီကိုမိုးလွဲ7နာရီခွဲထွက်ခွာပြီးတော့မန်စီကိုညနေ9နာရီ15မိနစ်မှရောက်ရှိမှာဖြစ်ပါတယ်မန်စီမှာညနေ6နာရီ15မိနစ်မှပြန်လည်ထွက်ခွာပြီးတော့မန္တလေးမြို့ကိုည7နာရီမှပြန်လည်ရောက်ရှိမှာဖြစ်တယ်လို့သတင်းရရှိပါတယ်ရှင်ဆက်လက်ပြီးတော့ထိုင်းနိုင်ငံမဲဆောက်မြို့ကိုနိုင်ငံသားစီစီရေးကတ်မှတ်ပုံတင်ပါရှိုံနဲ့တွားရောက်ခွင့်ပြုပြီးဆိုတဲ့သတင်းမှာထိုင်းမြန်မာနယ်စပ်မြဝတီနယ်ဆောက်ချစ်ကြည်အမတ်တတားမှတဆင်ထိုင်းနိုင်ငံမဲဆောက်မြို့ကိုတွားရောက်ရမှာနိုင်ငံသားစီစီရေးကတ်မှတ်ပုံတင်ပါရှိုံနဲ့ဇူလိုင်လ1ရက်ကစတင်ကတွားရောက်ခွင့်ပြုမှာဖြစ်တယ်လို့သိရပါတယ်ရခိုင်ကမြဝတီမြို့မြဝတီမဲဆောက်ချစ်ကြည်အမတ်တတားမှတဆင်ထိုင်းနိုင်ငံမဲဆောက်မြို့ကိုဘော်ရာဖက်ယာယီနေဆက်ဖြတ်တန်းခွဲလက်မှတ်ပြုလုပ်ရတွားရောက်ရမှာမှတ်ပုံတင်တဲ့ကိုဗစ် -19 ရောဂါကာကွယ်ဆေး3ချိန်ထိုးထားတဲ့လက်မှတ်ပါရှိမှသာတွားရောက်ခွင့်ပြုခဲ့ရဖြစ်ပါတယ်ဘော်ရာဖက်ယာယီနေဆက်ဖြတ်တန်းခွဲဆောင်ကထိုင်းမြန်မာနယ်စပ်ထိုင်းဘက်ခြမ်းမှာရှိတဲ့မဲဆောက်မြို့နယ်မဲလမတ်မြို့နယ်နဲ့ဖိုးဖမြို့နယ်အပါအဝင်၃မြို့နယ်အတွင်း9ရက်တွားလာလဲပတ်နေထိုင်ခွင့်ရှိပြီးတော့တမတ်ထားတဲ့မြို့နယ်တွေကိုကျော်လွန်ပြီးတွားလာခွင့်မပြုဘူးလို့သတင်းရရှိပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့စိတ်မွေးမြူသူတွေဈေးကောင်းရနေတဲ့ဆိုတဲ့သတင်းမှာမကွေးတိုင်းဒေသကြီးကစိတ်မွေးမြူရေလုပ်ကိုင်သူတွေအနေနဲ့စိတ်တကောင်ကိုအနည်းဆုံး18,000ခွဲဝန်းကျင်ဈေးရှိပြီးတော့ဈေးကောင်းရနေရလို့သိရပါတယ်။စိတ်တွေကို18,000ဝန်းကျင်အရွယ်ဆိုရင်ရောင်းချလို့ရပြီဖြစ်ပြီးအကောင်ပေါ်မူတည်ကဈေးရရှိရပါ။အရေးကြီးတွေကတော့အစာရေစာရှာပါမှုကြောင့်ဆယ်လာသားဝင်းကျင်မှာသာရောင်းချရပြီးဈေးကလည်း6,000ခွဲဝင်းကျင်သာရှိခဲ့တယ်လို့ဆိုပါတယ်အခုနှစ်မှာတော့စိတ်တကောင်ကိုအနည်းဆုံးဈေး18,000ကနေအများဆုံးဈေး2,000ကျော်အထိကိုဈေးရနေရဖြစ်ပါတယ်တချို့တောင်သူတွေကစိုက်ပျိုးရေးအပြင်မွေးမြူရေးကိုလည်းတွဲဖက်လုပ်ကိုင်လာကြတဲ့အတွက်အဆင်ပြေမှုတွေရှိလာတယ်လို့သိရပါတယ်အခုနှစ်မှာစိတ်ဈေးလဲကောင်းတယ်လို့အစာရှာပါမှုလည်းမရှိတဲ့အတွက်အဆင်ပြေတယ်လို့စိတ်မွေးမြူရေလုပ်ကိုင်သူတယောက်ကပြောပါရရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့လူကြီးအနေဆုံး MCU Show Premiere တွေမှာပါဝင်လာတဲ့ Secret Inversion ဆိုတဲ့သတင်းပါရှင်။အသေးချွတ်ရှိနေတဲ့ Secret Inversion ဖလက်တွေရဲ့ Premiere ကြည့်ရှုသူစာရင်းကိုတော့မကြာသေးခင်ကပဲဖော်ပြခဲ့ပါရယ်။ဒီဇလန်တွေရဲ့ပထမဆုံးအပိုင်းဟာMCU show ရဲ့လူကြီးအနေဆုံး premiere ရဲ့မှာပါဝင်နေရလို့သိရပါတယ်။ဒီဇာတ်လမ်းတွင်းကတော့ Marvel Comics ရဲ့ popular အဖြစ်ဆုံး storyline တစ်ခုကိုအခြေခံပြီးတော့ဖန်တီးထားတာဖြစ်လို့ပရိသတ်တွေကတော့အများကြီးမျှော်လင့်ထားကြပါတယ်။ Server TV ဆိုရဲ့ television technology company ကတော့မကြာသေးခင်ကပဲ MCU show ရဲ့ premiere record တွေကိုဖော်ပြခဲ့ပြီးတော့အဲ့ဒီအချက်လက်တွေအရ Secret Inversion ဇာတ်လမ်းတွင်းဟာဒုတိယမြောက်လူကြီးအနေဆုံးဖြစ်နေပါတယ်လူကြီးအနေဆုံးပရီမီယာကတော့ Miss Marvel ပဲဖြစ်ပြီးတော့ကြီးရှုရဲ့အကောင့်ပေါင်း9,000ခွဲတာရှိရဲ့လို့ဖော်ပြထားပါတယ် Secret Inversion Cele တွေအပိုင်းတစ်ထွက်ရှိအပြီးမှာတော့
ကောင်းမွန်တဲ့ဝေဖန်ချက်တွေနဲ့စုံဝါတဲ့ဝေဖန်ချက်တွေရောနှောပြရရှိခဲ့ပါတယ်။ဒီဇာတ်လမ်းတွဲကအပိုင်း၆ပိုင်းသာပါဝင်လာမှာဖြစ်ပြီးတော့အသေးထွက်လာမယ့်အပိုင်းတွေမှာတော့ဘယ်လိုရင်မြင်တွေ့ရမလဲဆိုတာကိုလည်းစောင့်ကြည့်ရမှာဖြစ်ပါတယ်ရှင်။ ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်ပြင်ဆင်တဲ့အစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်။ပရိသတ်များအားလုံးနဲ့ရှင်လန်းချမ်းမြေကြပါသည်ရှင်။